မင်္ဂလာပေါင်းနဲ့ခညောင်းတဲ့အချိန်လေးဖြစ်ပါစေလို့ရှေးဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်တတမန်နေမျောလင်းခြင်းအသင်းတော်ကျမ်းမာရင်ဌာနနေပြီးတော့လဲသင်တို့အပေါ်မှာနှုတ်ခွန်းဆက်သလိုက်ပါတယ်ဒီနေ့မှာကျမ်းမာရင်နဲ့ဆိုင်တဲ့စိတ်နဲ့ဇာရိတအပေါ်တွင်ဖြစ်ပေါ်တဲ့အကျိုးတရားမှုအကြောင်းပြောချင်ပါတယ်ကျွန်တော်ဦးတောက်သုံးနေတဲ့လက်ဖက်ရည်ကော်ဖီကကျွန်တော်ရဲ့စိတ်ကျွန်တော်ရဲ့ဇာရိတပေါ်မှာဘလို့အကျိုးတက်ရောက်မှုရှိတယ်လေလေ့လာကြပါစို့လက်ဖက်ရည်ကော်ဖီများကိုပုံမှန်သုံးဆွဲခြင်းကြောင့်ခန္ဓာကိုယ်တစ်ခုလုံးမှာဝေဒနာတွေဖြစ်ပေါ်လာပါတယ်ကျွန်တော်ရဲ့အာယုံကြောရဲ့အဆုစီမှုတွေကဟန်ချက်မညီတော့ပါဘူးအသေးရဲ့လှုပ်ရှားမှုတွေကလည်းနှေးကွေးလာပါတယ်အဲ့ဒီနောက်မှာယောဂရလာတယ်ဒါပြင်သွေးသားရဲ့အရည်အသွေးတွေသွေးလက်ပတ်မှုဆံရ blood circulation ဘိုင်းဆံရမဆိုလို့ရှိရင်လည်းထိခိုက်မှုတွေရှိလာပါတယ်ဒါပြင်ကြာလာတဲ့အမျှနှစ်တွေများလာတဲ့အမျှသူရဲ့အသားရည်ကဖြူပတ်ဖြူလျော်ဖြစ်လာတယ်အသားရည်မလက်ဆက်တော့ဘူးစိတ်ပိုင်းဆံရလည်းထိခိုက်မှုတွေရှိလာပါတယ်အဆုံးမှာကိုယ်စိတ်ဇရိဒဆံရအားလုံးတဖြည်းဖြည်းနဲ့ဆုပ်သွားပါတယ်။ဒါအပြင်စိတ်ပိုင်းဆံရများအနေနဲ့အကြောက်လန့်တက်လာတယ်။ဆုံးဖြတ်ချက်တွေမမှန်မကန်ဖြစ်လာတယ်။စိတ်ထားဟန်ချက်တွေမညီခြင်းများဖြစ်လာပါတယ်။သူရဲ့လှုပ်ဆောင်မှုကိုပြန်ကြည့်တဲ့အခါမှာလည်းတယောတော်ပါလှုပ်တက်လာတယ်။စိတ်မရှိခြင်းတွေများပြားလာတယ်။သူများအမားရှိတယ်ဆိုလို့ရှိရင်လည်းပုံကြီးချဲ့ပြီးတော့အပြစ်ရှာတက်လာတယ်။ကိုယ်အမားကိုကိုဝန်ခံဖို့အတွက်ကိုယ်အမားကိုမြင်ဖို့အတွက်အားနည်းလာတာကိုတွေ့ရပါတယ်အဲ့ဒီအကျိုးအကြည့်အကျိုးရလတ်တွေကြောင့်တက်ရောက်မှုကြောင့်အဲ့ဒီသောက်သုံးမှုကြောင့်ခံစားနေရတဲ့အပေါ်အချိန်ကာလမှာလဲအာတွက်လာတယ်သူတို့ရဲ့မကောင်းသတင်းကိုလည်းပြောတတ်လာတယ်ဘာကြောင့်လဲဆိုတော့ဥပမာပြည့်မိတ်ဆွေငယ်ချင်းနဲ့ထိုင်လိုက်တဲ့ကိုစားတောက်လိုက်တယ်တွေ့လိုက်တဲ့ခါမှာဆိုလို့ရှိရင်သူများရဲ့မကောင်းတဲ့အရာကိုပြောဖို့အတွက်ပို့ပြီးတော့ဥတီမှုတွေဖြစ်လာတယ်။စကားများပြောတက်လာတဲ့အမှားတွေပါလာတယ်။ပေါတာကက်တွေလည်းပြောတက်လာပါတယ်။နောက်ဆုံးမှာဆိုလို့ရှင်သူတို့ဘာဒေါသဖြစ်စရာကောင်းတဲ့အထစ်အတင်းအဖျင်းတွေကိုသဘုတ်လွင်လွန့်ပြောတက်တဲ့အချက်နေရာလည်းဖြစ်လာတတ်ပါတယ်။ဒါကြည့်ရတဲ့ပါဆိုလို့ရှင်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာဇာတိပိုင်းဆိုင်ရာအထစ်သွားပြီးတော့ထိခိုက်စေတာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူရဲ့အုံနောက်ရဲ့လှုပ်ဆောင်မှုကကမောက်ကမဖြစ်လာတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ညီကောင်မတော်ပေါင်းတို့ဘင်းလက်ဖက်ရည်ကော်ဖီဆေးလိပ်အရက်ဒီအရာတွေကလက်ရှိကျွန်တော်ရဲ့ပတ်ဝန်းကျင်လူမျိုးနယ်စုတွေမှာဆိုလို့ရှိရင်ယခုတက်တိုင်တည်ရှိနေပြီးတော့အားသန့်နေတာကျွန်တော်တွေ့ရပါတယ်။ဒီအရာကိုတယောက်စီတယောက်စီနားလည်ပြီးတော့ရှောင်ရှားဖို့အတွက်ဖြတ်ဖို့အတွက်ကင်းလို့ဖို့အတွက်ကြိုးစားဖို့လိုအပ်ပါတယ်။ဒီအရာများလှုပ်ဆောင်နိုင်ဖို့ရန်အတွက်အာဟာရရှိတဲ့ခွန်အားပြည့်စုံနိုင်မဲ့အစားအစာတွေကိုပြန်လည်စားသုံးမှုအတွက်အားပေးခြင်းပါတယ်ခွန်အားပြည့်စုံတဲ့အစားအစာကိုပြန်လည်ဖြည့်ဆည်းလိုက်မှသာလျှင်စိတ်နှလုံးညင်သက်မှုကိုရမှာဖြစ်တော့မိကိုမိပြန်လည်တော့ထိမ့်သိမ်းနိုင်မှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်စားတောက်လိုက်တဲ့အရာဒီတန့်ရှင်းမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အသွေးသားတန့်ရှင်းမယ်ကျွန်တော်ရဲ့အသွေးသားတန့်ရှင်ကျွန်တော်ရဲ့ဆုံးဖြတ်အသိဉာဏ်တန့်ရှင်မှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်မြင့်မားတဲ့အတွေးခေါ်နဲ့မှန်ကန်တဲ့အရာမျိုးကိုတိကျစွာကျွန်တော်တို့လှုပ်ဆောင်နိုင်ပြီးတော့ထူးထွန်းထမြတ်သူဖြစ်လာမှာဖြစ်ပါတယ်။ကျွန်တော်စားသောက်လိုက်တဲ့အစာအာဟာရအရည်တွေအရာများတွေအရဆိုလို့ရှိရင်ညံ့ဖျင်းမဲ့ဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာအသွေးသားညံ့ဖျင်းမဲ့အသွေးသားညံ့ဖျင်းတဲ့အခါမှာကျွန်တော်ရဲ့အတွေးခေါ်အယူအဆတွေအားလုံးနှိမ့်ဆင်းသွားမှာဖြစ်ပါတယ်။အဆုံးမှာအလိုရမယ့်နောက်ကိုလိုက်ပြီးတော့စိတ်မတည်ငြိမ်မှုတွေဖြစ်လာမှာဖြစ်ပါတယ်။ဒါကိုကျွန်တော်ထိမ့်သိမ့်ပါပြန်လည်တည်ဆောက်ပါရှောင်မကောင်းတဲ့အရာများကိုရှောင်ရှားလိုက်ပါ။အာဟာရဖြစ်စင်မဲ့ခွန်အားဖြစ်စင်မဲ့အရာများသာရွေးစားပြီးတော့မိမိရဲ့အသက်တာရဲ့ဇာရိတမန္တန်နဲ့ကျန်းမာခြင်းကိုတည်ဆောက်ဖို့အတွက်အားပေးချင်ပါတယ်။ဒါကြောင့်မို့ဇာရိတပိုင်းဆိုင်မှာဖြစ်ပေါ်လာတဲ့အကျိုးတရားမှုဆိုလို့ရှိရင်ဆိုးကျိုးဖြစ်တဲ့အတွက်ကြောင့်ဒီကျွန်တော်ထိခိုက်စေတဲ့အရေးတွေစားတောက်စရာတွေကိုရှောင်ဖို့အတွက်ကျွန်တော်နဲ့ဒီနေ့ကနေပြီးတော့တိုက်တွန်းအားပေးလိုက်ပါတယ်။ရောက်တိုင်းပေါ်ဖျားရှင်ကောင်းကြီးချပေးပါစေ။